Hello ခင်ဗျာဒီ page က28ရက်ကြာပြီးနောက်ပိုင်းမှာတော့ page ကိုလည်းဆင်းတော့ခဲ့တယ်29ရက်နေ့မနက်ပိုင်းမှာဆင်းတော့ခဲ့တယ်အခုကျွန်တော်ညနေပိုင်းမှာဗီဒီယိုလုပ်ပြဖြစ်ပါတယ်ဒီဥစ္စာဘာ screenshot မှလည်းမဟုတ်ပါအားလုံးဗီဒီယိုဖြစ်ပါတယ်ဒီမှာတစ်ချက်ကျွန်တော်ဒီဥစ္စာ yes ကျွန်တော်တစ်ချက်ပြပြပြီးဒီဥစ္စာအားလုံးကဗီဒီယိုဖြစ်ပါတယ်အားလုံးအဆင်ပြေတော့ခဲ့ပါပြီ page ကပထမတစ်ခုက recommendation က Hello မလားခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းဖြစ်တဲ့ဥစ္စာဒီလို straight team မှာအဝိုင်းဖြစ်တဲ့ဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲ Facebook team ကိုဘယ်လို request တွေပြုတင်ပြီးစတင်အောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီဗီဒီယိုကျတော့ part 2 ဗီဒီယိုဖြစ်ပါတယ် part 1 ဗီဒီယိုမှာဒီ page ကိုမသိနားမလဲပဲသူရဲ့ page မှာဘယ်လို post ဘယ်လိုအမှားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကြောင့်သူရဲ့ page ကိုလည်းအနည်းငယ်ဖြစ်တော့ခဲ့ straight ထိတော့ခဲ့ဆိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးသွားပါတယ်အခုတော့ဒီ page ကိုကျွန်တော်အားလုံး setup လုပ်ပြီးတော့ request တွေတင်ဖို့အစနစ်ဖြစ်တယ်ကျွန်တော် request တွေတင်ဖို့ဒီနေ့ပတ်သက်ကျွန်တော်ပြပြပေးမယ်ဒီနေ့မှာအကျဉ်းအဖြစ်ကျွန်တော်ပြပြပေးမယ်ဆိုရင်တော့ဒီ page online မသိနားမလဲပဲအခြား WhatsApp အခြားတင်နေရဗီဒီယို download ဆိုပြီးတခြား edit လုပ်ပဲသူရဲ့ page မှာတင်ပြီးတော့တဲ့အချိန်မှာဒီလို straight ထိမှာ page ကိုလေးအဝါဖြစ်တတ်ခဲ့တယ် page ကိုလေးဒီအဝါဖြစ်တတ်ခဲ့တယ်ဒီလိုမျိုး straight ထိတော့ခဲ့တယ်ဆိုရင်ကျွန်တော် page မှာ post အသစ်တွေ content အသစ်တွေဘယ်လောက်ပဲတင်တယ်လူအများကြီးအောင်မရောက်ပဲနဲ့ဒီ page မှာရှိတဲ့ follower တချို့စီပဲရောက်တဲ့အတွက်ကြောင့် reach engagement ကျတော့ခဲ့တယ်အကယ်လို့ကျွန်တော် page ကဇေယျနဲ့ page တစ်ခုဖြစ်တယ်ဆိုရင်ဇေယျဆိုတဲ့ပိုင်းကကျတော့ခဲ့တယ် engagement ကျတော့ခဲ့တယ် live stream မှာညတွေ့နေဆိုရင် live stream မှာ viewer ပိုင်းကျတော့ခဲ့တဲ့အတွက်ကြောင့်ဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုအားလုံးကျွန်တော်ပြပြပေးမယ်ဒီ page ကအခုပြုပြင်လိုက်တယ်ဆို10ရက်9ရက်ရှိတော့ခဲ့တဲ့အတွက်ကြောင့်ဒီ page ရဲ့ recommendation ကျွန်တော်တစ်ချက် check out လုပ်ပြပါမယ်ဒီ page ရဲ့ recommendation တစ်ချက်ကြည့်မှဆိုလို့ရှိရင်ပထမသူ server ဆင်းကျွန်တော် add-on ဆိုဒီမှာဆိုရင် page not recommendation ဆိုပြီးပြတယ်အခုတော့သူရဲ့ page က recommendation ပြပြီးဒီမှာအစိမ်းအောင်ပြမှာ content is recommendation ဆိုပြီးပြတယ်တူတင်တဲ့ကောင်နဲ့လူအများစီရောက်တဲ့ suggested ရောက်တဲ့အကြောင်းဇေယျဆိုအတော်လေးအဆင်ပြေလာခဲ့တယ်ဒီဥစ္စာပြန်မှာ request တွေတင်ပြီးသွားမယ်ဆိုရင်ဒီအောက်ကဥစ္စာတွေပြသွားခဲ့မှာပေါ့နော်အဲ့အတွက်ကျွန်တော်ဒီမှာဆို page has some violation ဖြစ်တဲ့ဥစ္စာဘလို့ request တွေတင်ပြီးပြောင်းလုပ်သွားမယ်ဆိုမှပထမ step နေတာ request တွေတင်ပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် link ဖွင့်လိုက်ရှိတဲ့ကြောင့်အဲ့ link ကိုကျွန်တော် direct သွားလိုက်မယ်အဲ့ဆို screenshot ဆွဲပြီးအဲ့ link ကိုကျွန်တော် direct သွားလိုက်မယ် okay ကျွန်တော်ဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်ဒီ user တစ်ချက်နေပြီးတော့နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီမှာဆိုရင် new page experience ရှိရကျွန်တော်ဒီ user တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် request တွေတင်ရမှာစာလေးပေါ့နော်အဲ့တော့ကျွန်တော်အစင်းစင်းလောက်ထားရှိရတယ် asset page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ page recommendation ဥစ္စာ screenshot တစ်ခုထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီက submit လုပ်ပြီးသွားလိုက်ပါမယ်Okay ကျွန်တော် submit လုပ်ပြီးသားခဲ့ပြီဆိုရင်နောက်ထပ်တစ်နေရာ request တွေတင်ပြီးတော့ရပါမယ်အဲ့တော့ကျွန်တော်ဒီ violation detail ကျွန်တော်တစ်ချက်နေတောင်းနေတဲ့ဒီဥစ္စာလေးပေါ့နော်ဒီဥစ္စာကျွန်တော် inbox screenshot ဆွဲလိုက်ပါမယ် screenshot ဆွဲလုပ်ပြီးသားခဲ့ပြီဆိုရင်ဒုတိယ step တစ်ချက်တော့မယ်ဒီနောက်တစ်ချက်လာပြီဆိုရင်ကျွန်တော်ဒီ promo တစ်ချက်နေပြီးတော့မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာတစ်ချက်နေပြီးမှကျွန်တော် page နာမည်ရေးပြီးထည့်သွားရပါမယ်အဲ့အတွက်ကျွန်တော် page မှာစလုံးအကြီးအသေးဆိုတခြားလေးရေးပြီးသွားပါတော့တချို့ရှိရဲ့ page မှာစလုံးအကြီးဖြစ်မှာကျွန်တော် request တွေပြုတင်တဲ့အခါစလုံးအသေးဆိုလေမထီရောက်တဲ့အတွက်ကြောင့်တခြားလေးရေးပြီးသွားပြပါပြီးလို့ရှိရင်လက်ရှိသုံးနေတဲ့ admin နဲ့ email တစ်ခုရိုက်ထည့်မယ် okay ကျွန်တော်ဒီမှာ email တစ်ခုရိုက်ထည့်လိုက်ပြီးတော့နည်းနည်းအောက်ဆင်းသွားမှာကျွန်တော်ဒီ user တစ်ချက်နှိပ်ထည့်မယ်နှိပ်ထည့်ပြီးစင်ကျွန်တော်ဒီမှာစီလက်ရှိဖြစ်နေတဲ့ page ရဲ့ URL link တစ်ချက်ထည့်သွားမယ့်အတွက်ကြောင့်ဒီ page home ကိုကျွန်တော်တစ်ချက်ပြန်သွားမယ်ဒီ page home ရောက်ပြီးစင်ကျွန်တော်ဒီအပေါ် link တစ်ချက်ပြန် copy ကူးလိုက်မှဒီနဲ့တစ်ချက်တော့မှာဒီမှာတစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာစီဒီ page မှာဖြစ်ပြတဲ့ issue နဲ့ပတ်သက်ပြီးတခြားရေးပြီးသွားမယ်အဲ့အတွက်ကျွန်တော်အားလုံးအစင်းလေးလောက်ထားရှိရတယ်ဒါမှစာသားတစ်ချက် copy ကူးပြီးသွားလိုက်ပါမယ်ဒီမှာပေါ့နော်ဒီစာသား copy ကူးမဲ့အတွက်ကျွန်တော်ဒီမှာစီ page ရဲ့ URL link နေရာတစ်ချက်ပြောင်းလိုက်ပါမယ် okay ပြောင်းလို့ပြီးသားခဲ့ပြီဆိုရင်ဒီစာလေးကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်ဒါကြတော့ကျွန်တော် page ဖြစ်ပြတဲ့ဥစ္စာနဲ့ပတ်သက်ပြီးတောင်းမှစာဖြစ်ပါတယ်ဒီကိုအဆင်ပြေလို့ရေးပြီးသွားလိုက်ပါနော်ကျွန်တော်ဒီ page system ပြီးတော့ဒီ page မှာဖြစ်ပြတဲ့ဥစ္စာနဲ့ပတ်သက်ပြီးတခြားရေးပြီးသွားလိုက်တယ်ပေါ့တစ်ချက် stress ဆန်းပြလိုက်ပါမယ်ဒီမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page quality ဟိုဟာဖြစ်တဲ့ screenshot တစ်ချက် attach လုပ်မယ် attach လုပ်လို့ပြီးသားခဲ့ပြီဆိုရင်ကျွန်တော်ဒီ user ချက်နေမှာကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့နာမည်တစ်ချက်ရေးပြီးထည့်သွားမယ့်အတွက်ကြောင့်ကျွန်တော်နာမည်ဒီနာမည်ဖြစ်တဲ့အတွက်ကြောင့် copy ကူးမယ်ပြန်ဒီမှာတစ်ချက်လာမယ် page လုပ်ထည့်မယ် page လုပ်ထည့်ပြီးစင်ကျွန်တော်လေးနဲ့ submit ဆိုပြီးပို့ပြီးသွားလိုက်မယ်ကျွန်တော်လည်းခဏစောင့်မှဒီမှာ I'm not robot ကျွန်တော်တစ်ချက် click လုပ်ပြီးမှကျွန်တော် back ဆိုရေးပြီးသွားပါမယ်ပြင်ကြတယ် submit ဆိုပြီးနေပြီးသွားလိုက်ပါမယ်ကျွန်တော်လည်းခဏစောင့်မယ်ဒီဥစ္စာကျွန်တော် live group လုပ်ပြီးကျွန်တော်ပြပေးမယ်ဒီ video အခုချက်ချင်းကျွန်တော် video တင်ပြီးသွားပါဦးကျွန်တော် page quality စိမ်းတော့ခဲ့ပြီးဆိုမှတက်တဲ့ video လုပ်ပြီးမှကျွန်တော်တင်တော့ပေးပါမယ်နော်အဲ့တော့ကျွန်တော်ဒီဥစ္စာ okay နေပြီးသွားလိုက်ပါမယ် okay ကျွန်တော်အားလုံးနေလို့ပြီးသားခဲ့ပြီးဆိုတော့ဒီမှာတစ်ချက်ကြည့်မှဆိုရင် page quality ကsetting တစ်ချက်သွားမယ်ပြီးလို့ရှိရင် new page display တစ်ချက်နေသွားမယ်ပြီး quality တစ်ချက်နေသွားမယ်ဆိုရင်
ဒီမှာဆိုရင် page quality အဝါဖြစ်နေပါနော်ဒီအဝါရစိမ်းတော့ခဲ့ပြီဆိုရင်ဒီဗီဒီယိုကျွန်တော်တက်ဆက်တဲ့လေးကျွန်တော်တွားပြမယ်နောက်ဆက်ဒီဗီဒီယိုကျွန်တော်တစ်ချက် pause လုပ်ပြီးတွားလိုက်ပါမယ် Hello ခင်ဗျာဒီ page က28ရက်ကြာပြီးနောက်ပိုင်းမှာတော့ page quality စိမ်းတော့ခဲ့တဲ့29ရက်နေ့မနက်ပိုင်းမှာစိမ်းတော့ခဲ့တဲ့အခုကျွန်တော်ညနေပိုင်းမှာဗီဒီယိုလုပ်ပြဖြစ်ပါတယ်ဒီဥစ္စာဘာ screenshot မှလည်းမဟုတ်ပါအားလုံးဗီဒီယိုဖြစ်ပါတယ်မှာတစ်ချက်ကျွန်တော်ဒီဥစ္စာ yes ကျွန်တော်တစ်ချက်နေပြပြီးဒီဥစ္စာအားလုံးကဗီဒီယိုဖြစ်ပါတယ်အားလုံးအဆင်ပြေတော့ခဲ့ပါပြီ page ကပထမတစ်ခုက recommendation က right ဖြစ်ပြီးသား page quality အဝါရဝက်ကြံခဲ့တဲ့ value ဖြစ်ပြီးအခုဆိုလို့ရှိရင် page quality အဝါရလည်းလုံးဝဆင်းတော့ခဲ့ပါပြီအားလုံးကျွန်တော်ကျေးဇူးတင်ပါတယ်